ပြည်နယ်အတွင်းကအထည်ချုပ်လုပ်ငန်းတွေအနေနဲ့နိုင်ငံခြားငွေစိမ်းနှုန်းမြင့်တက်လာခြင်းနဲ့ဘဏ်တွေရဲ့ငွေကြေးဆိုင်ရာကန့်သတ်ချက်တို့ကြောင့်လုပ်ငန်းလည်ပတ်မှုမှာအဆင်မပြေဖြစ်နေတယ်လို့ဝီမွန်အထည်ချုပ်လုပ်ငန်းတည်ထောင်သူနိုင်မင်းစော်ဦးက CN တင်ပြထနာကိုပြောပါတယ်။အဲ့ဘက်တော့လုပ်ငန်းကလည်းတော့အရင်တော့ရောက်တရားဆိုအခုက40လောက်ပဲရှိတယ်။အလုံးတော့မလဲဘူးနော်။တဝက်နီပါတော့နော်40ခန်းတော့လဲတယ်ပေါ့နော်။အေးကုံကျိုးကုံကြံလေးခက်တဲ့နိုင်ငံကြီးမကောင်းနေပါစနစ်မကောင်းနေဘယ်လိုမှစီပေါ်ရေးလုပ်လို့မလွယ်ဘူးတော့နိုင်ငံသားမှာပါလေဒေါ်လာနဲ့ဝယ်တဲ့ကုံကြံနေကိုပြည်တွင်မပြောင်းရောင်းနေဘာညာခက်ခဲရှိတော့ပေါ့သုတ္တမလေးခက်ခဲရှိတယ်နောက်ပြီးတော့လည်းအခုဘာစနစ်နဲ့မလွယ်ဘူးလေနော်တကယ်လို့လုပ်ငန်းစီမပြေဘူးနော်ညီမနော်မြန်မာငွေတန်ဖိုးကျဆင်းလာချင်းကုံကြံပစ္စည်းတွေရဲ့ဈေးနှုန်းစတိုက်မြင့်တက်လာခြင်းတယ်ယူပို့ဆောင်ရေးကုန်ကျစရိတ်ကြီးမြင့်ခြင်းနဲ့ဗန်မုံဆောင်မှုကတ္တချက်တွေကြောင့်လုပ်ငန်းလည်ပတ်နိုင်မှုနောက်နေလာကစီးပွားရေးလုပ်ငန်းအများစုပိတ်သိမ်းလာခြင်းတွေလည်းရှိလာပါတယ်။ဒါပြင်လက်ရှိချိန်ဝန်ပြည်နယ်အတွင်းမှာရှိတဲ့အထက်ချုပ်လုပ်ငန်းတွေကအော်ဒါရရှိမှုနေပါသွားတာကြောင့်အလုပ်သမားခန့်ထားနိုင်မှုမှာလည်းထပ်ဝက်ခန့်ရောနေသွားတယ်လို့နိုင်မင်းစောဦးကဆက်ပြောပါတယ်။လုပ်ငန်းတော့အလုံးတော့မလဲဘူးရင်တော့ဆယ်နှစ်စလေးနိုင်လေအခုကအမလေးဘောအော်ရာလေးတိတ်မရှိဘူးနည်းနည်းဟုတ်ပါဘူးကနော်ဒီကြီးမမတော့မဟုတ်ဘူးအဲ့40ရခိုင်နှုန်းနဲ့အခုကအလားအခု40ရခိုင်နှုန်းပဲကျန်တယ်လေရင်းနှုန်းကတရားဆိုအခုက40ရခိုင်နှုန်းပဲကျန်တော့တယ်လေလုပ်ငန်းလေးပတ်မှုအော်ရာများရင်လုပ်သမားလေးများမယ်အော်ရာနည်းရင်လုပ်သမားလေးနည်းလာမယ်လေနော်အော်ရာမရှိလို့ကနော်ရှော့တာတယ်နော်လုပ်ငန်းတွေရဲ့နားထမှုများပြားလာတာနဲ့အမျှအလောက်အကင်ရှားပါမှုပြဿနာကလည်းရခင်ကထက်ပိုမိုဖြစ်ပေါ်လာတယ်လို့ဝန်ကြီးနယ်ကဒေတာခန်တွေကပြောပါတယ်။ကြိုက်မရောမျိုးနယ်မှာနေထိုင်တဲ့မင်းထောနိုင်ကတော့အလောက်အကင်ရှားပါလာမှုကြောင့်သူတို့ပတ်ဝန်းကျင်မှာရှိတဲ့လူငယ်တွေနိုင်ငံခြားကိုထွက်ခွာပြီးအလောက်ရှာပွေမှုတွေများပြားလာတယ်လို့ CN တင်းဌာနကပြောပါတယ်။သူလုပ်ငန်းရက်တကတော့သူတို့ဖြစ်ပါလာပေါ့နော်။သူတို့ကြိုက်မျိုးမှာဆိုရင်အလောက်တိုင်းကတော့ထိပ်ပြတော့မရှိဘူးရှားတာပေါ့ဒီလူငယ်ပိုင်းတော်တော်များများကြတော့အဲနိုင်ငံသားထပ်တာများတယ်ကိုယ်နိုင်ငံကလောက်တိုင်းရှားတဲ့ခါကြတော့လေပြီးတော့နိုင်ငံရေးချင်းတွေကလည်းမကောင်းတဲ့ခါကြတော့ရဲပြီးတော့ကိုဗစ်ကာလကြောင့်ရဲအဲလောက်တိုင်းကတော့ဒီသူဆိုင်ဆိုရင်ပိတ်ထားရမျိုးရှိတယ်အဲ့လိုမျိုးပိုဆိုးလာတယ်ကျွန်တော်အမြင်ပေါ့နော်ပိုဆိုးလာတယ်အရင်ဟိုဗလဲနိုင်ငံရေးတောင်းတဲ့ချိန်ခါကြတော့ဟိုနိုင်ငံရေးလောက်တိုင်းတော့နည်းနည်းရှိလာတယ်လို့ပေါ့နော်လောက်တိုင်းဖိနန်းတွေရှိလာတယ်ဒီနောက်ပိုင်းမှာကျတော့ဒီနိုင်ငံရေးအခြေအနေကျတော့ဆိုဖြစ်တဲ့ခါကျတော့တက်ခတ်လာတဲ့ခါကျတော့အလောက်ကံကပိုပြီးဆိုးရွားလာတာပေါ့ဆိုးရွားလာလို့ပဲလူငယ်တွေကတော့များတဲ့နိုင်ငံသားထွက်သွားကြတယ်များတယ်ဝန်ပြည်နယ်အတွင်းကအထည်ချုပ်လုပ်ငန်းတွေအနေနဲ့ပြည်တွင်းဈေးကွက်ကိုပဲအဓိကထားလောက်ကင်နေခြင်းဖြစ်ပြီးမွန်ရိုးရဝတ်စုံတွေနဲ့ကျောင်းဝတ်စုံတွေကိုချောက်လောက်ကြတယ်လို့သိရပါတယ်ဝန်ပြည်နယ်အတွင်းကအသေးစားလက်စားလုပ်ငန်းတွေတနိုင်တမိုင်းလက်မှုလုပ်ငန်းတွေနဲ့အထည်ချုပ်စက်ရုံတွေလက်ရှိအခြေအနေအတိုင်းဆက်သွားမယ်ဆိုရင်ရက်တန့်လိုက်ရမယ့်အခြေအနေရှိနေတယ်လို့လုပ်ငန်းရှင်တွေကသုံးသပ်ထားကြပါတယ်